MA thesis နဲ့ PhD thesis ကနှစ်ခုကွာခြားပုံဥစဉ်ဘယ်လိုထင်တယ်လဲတဲ့တော်ပြီးတော့မေးတယ်ဒီပြလည်းတွေ့ကြုံမရှိတော့မသိဘူးဆရာကြီးလို့ဒီတော့အဲ့လိုမျိုးသူ့ကိုပြောတယ်ဆရာကြီးပြောတဲ့စကားလုံးလေးကတပည့်တော်အခုတည်းနားထဲမှာဆွဲနေတယ် MA thesis ဆိုတာတဲ့တပည့်တော်ရေတွင်းတူတာနဲ့တူတယ်ဗျာsorry ရေကန်တူတာနဲ့တူတယ်ဗျာဒီ PhD thesis ကြတော့တဲ့တပည့်တော်ရေတွင်းတူတာနဲ့တူတယ်တဲ့တပည့်တော်ချက်ချင်းလုံးဝနည်းနည်းလေးပြုံးသားပြင်းသားဆိုတော့နည်းနည်းလေးခေါင်းထဲမှာဒီပြ compute လေးနဲ့ဖြစ်တယ်အဲ့တော့သူကထက်ရှင်းပြတယ်ရှင်းပြရတယ်လွယ်ပါတယ်ဒီဟာလေးရတယ်အဲ့တော့သူဒေသနာလောက်တော့မယ်ဆိုရင်ဒီ MA thesis ကိုကျတော့သူက data collection လောက်ပဲ data လောက်ပဲသူကကောက်တဲ့တော်တော်များများ MA thesis မှာကျတော့လောက်ကြီးတိတ်ပြီးတော့ဒီလိုမနှက်ဘူးပေါ့တိတ်ပြီးတော့နှက်နေမှုတိတ်ပြီးတော့မရှိဘူးအဲ့လိုပဲပြောရမှာပေါ့ဒါပေမဲ့တချို့ MA ကျန်းနေလည်းအရင်ကောင်းပါတယ်ဒါပေမဲ့ PhD ကျတော့အဲ့လိုမဟုတ်ဘူးတပည့်တော့ရေတွင်းတူးသလိုပဲတဲ့တပည့်တော့ရေတွင်းတူးတာတပည့်တော့အကျယ်ကြီးတူးလို့မရဘူးတဖြည်းဖြည်းနဲ့ deep ဖြစ်သွားတာရေတွင်းတပည့်တော့အောက်ရောက်လေတပည့်တော့အရသာပို့တွေ့တယ်လို့ရေကောင်းပို့ပြီးတော့ရလေပေါ့ဗျာဒါလေးတွေတပည့်တော့တွေ့ရအဲ့တော့တပည့်တော့ခေါင်းစဉ်တစ်ခုတွေ့ပြီးအောက်မှာတပည့် elytron ဖြစ်ဖို့ကိုစာဖတ်ခြင်းနဲ့ပို့ပြီးတော့တပည့်တော့ရလာတဲ့အကြောင်းအရာလေးတပည့်တော့တွေ့ပါတယ်